Ladies and gentlemen, Gang Sangka, my name is Wan Fagula, and I'm from Brighter Myanmar. ကျွန်တော် Brighter မှာကွန်ပျူတာတင်တယ်နော်။ဘေးစုပ်ခုလင်းလာတဲ့တင်ငန်းသားတွေကကျွန်တော် free pay တင်ငန်းသားတွေမှာပါပါမယ်။အာနောက်ပိုင်းကျွန်တော်အစီအစဉ်အများအပြားနေတာ။ဟာ free pay တင်ငန်းသားမှာပါပါမယ်။ pay service တွေမှာပါပါနေတယ်မယ်။အဲ online course ကိုသွားကြည့်လိုက်။ online course မှာကျွန်တော် free ရော pay ရောအားလုံးစုထားရှိရင် online ဟိုဒီကောင်လာလဲနေ။အခုနောက်မှာ PhD basic က basic တွေကနောက်ပိုင်းကျရင်အားလုံး free pay ဝါဘစိတ်ကူးရှိတယ်။ intermediate advanced တို့က non free ။အဲ့ဒါတော့ကျွန်တော်ပတ်စံပေးရမယ်နော်။အာကျွန်တော်လည်းပတ်သက်ရှိလာရတော့အားလုံးအခမဲ့ပေးပါမယ်နော်ပတ်သက်ရှိလာတော့စုနေပါတယ်စုရင်းပြုံရင်းစုရင်းပြုံရမယ်အဲ့ဒါမှ Android reject ဘာ React JS Vue.js Jquara Jquara လို့ခေါ်လဲရကျွန်တော် Jquara ဆိုတော့နောက်ပေါ့နော် HTML5 JavaScript စသဖြင့်စသဖြင့်သင်ခန်းစာတွေကျွန်တော် share တင်ပေးဖို့စီရယ် share တော့ use share မဟုတ်ဘူးဗျာမိတ်ဆိုစောင်း English နိုင်ငံခြားစာအုပ်လေးဦးလောက်ပေါင်းလိုက်ပေါင်းပြီးဆက်လိုက်ကျွန်တော်သင်ခန်းစာတွေမြည်ရာရေးဖြစ်အောင်ကျွန်တော်လုပ်ထားတယ်ကျောင်းလဲစာအုပ်တွေကိုအကောင်းဆုံးဖတ်ထားတယ် document တွေကိုကောင်းကောင်းလေ့လာထားတယ်အဲတော့ကြောင့်ဟိုကိုကတင်ပေးတဲ့လူကဟိုတခြားအလုပ်ငန်းစဉ်တစ်ခုရောက်သွားရင်ဟိုမတွေ့ဘူးတဲ့ဟာကိုတွေ့ရတယ်ဘာလို့မရှိတော့အားလုံးရင်းနေပြီးသားဖြစ်အောင်ဟို junior developer ဖြစ်အလုပ်လုပ်ဖို့တင်ပေးရမှာမဟုတ် senior developer ဖြစ်အလုပ်လုပ်ဖို့တို့စာဝင်ခဲ့တဲ့ senior ဖြစ်အောင်ကျွန်တော်တင်ပေးထား basic intermediate advanced သုံးခုလုံးတော့လေ့လာ basic လောက်လေ့လာပြီး senior developer ဖြစ်ခြင်းဆိုအဟမ်းလို့ပြောပါမှာနော်အဲတော့ဆက်မယ်ကျွန်တော်ဒီနေ့လေ့လာမှာ theme ကဖြစ်တဲ့ deep match မှာကျွန်တော်က delimiter မတူတာ delimiter တုံးမယ် form force လာဘင်း x symbol exclamation mark ဒါတွေအားလုံးမျိုးစုကိုကျွန်တော်တင်ပြီးသွားရင်ဟာဟိုဘင်း plus sign တို့ hash sign တို့နော်အဲ့ဒီ delimiter အကြောင်းကျွန်တော်မတွားတော့ကျွန်တော်တွားမှာ empty string ကို matching လုပ်တာတွားမယ် empty string ကို matching လုပ်တာဆိုကျွန်တော်တို့စစ်ချင်တဲ့ heading var တန်ဖိုးလေးက empty string ဖြစ်လာလို့ကျွန်တော်တို့စစ်မယ် empty string ဆိုတော့စတင်မဲ့ဖြစ်တဲ့ circumflex လေးနဲ့အဆုံးသတ်ဖြစ်တဲ့ dollar sign လေးပဲရေးပြလိုက်အဲ့တော့ဒီကြားမှာဘာမှမထည့်တဲ့အတွက်ကြောင့် circumflex နဲ့ dollar sign ကြားမှာဘာမှမထည့်တဲ့အတွက်ကြောင့်ဒါ empty string ကိုစစ်တာအဲ့တော့ empty string လာမဟုတ်ဘူး abcd ef ပါတဲ့အတွက်ကြောင့်ဒါသူ false ဖြစ်နေမယ် be around false နော်လုံးနေကြည့်လိုက် be around false အကဲများ empty string ဖြစ်နေဆိုပြီးမှကျွန်တော် be ဟိုအားလုံးဖြတ်ချလိုက်တာဆို empty string ဖြစ်သွားတယ်ဒါဆိုရင်တော့ true နော် empty string စစ်တာ and ပြီးတော့ pretty much မှာကျွန်တော်တို့က in case sensitive ဒါတော့မိတ်ဆွေတို့သင်ပြီးသွားပါပြီဥပမာဆိုကြတော့ကျွန်တော် ph လို့ပြောတာအဲ့ဒါကို ph ဖြစ်လာလို့ရှင်မယ်ဒါပေမဲ့မမှန်ဘူးဖြစ်နေတယ်နော် ph ဆိုဘာလို့မမှန်ဘူးဖြစ်နေတာလဲ case sensitive ဖြစ်နေလို့စလုံးအကြည့်အသေးကွဲတော့ကြောင့်မမှန်ဘူးအဲ့တော့ case sensitive မဖြစ်အောင်ဘာလုပ်ရလဲနောက်ကနေ i လေးထည့်ပြီး in case sensitive လို့လုပ်ပေးရတယ်အဲ့ဒါဆိုရင်တော့ true and the next one is data to work character တခုပါမယ်ပြောเนาะ p နဲ့ b ကြားမှာ work character တခုပါဆိုကျွန်တော်စစ်ကြည့်အောင် p နဲ့ b ကြားထဲမှာ work character တခုပါမယ် work character ရင်းသင်ခန်းစာမှာကျွန်တော်သင်ခဲ့ပြီ work character ကခံမို့ what character က a သေးသူ z တွေ a g to z g 0 to 9 and underscore เนาะအဲ့တော့ကျွန်တော်ဒီမှာလာပြီးတော့ p တစ်လုံးလာမယ်ပြီးရင် work character ကြိုက်တဲ့ work character တခုလာပြီးရင် p တစ်လုံးလာတယ်เนาะ in case sensitive နဲ့စစ်ထားတဲ့အတွက် true အားကြောင့်လည်းဒီမှာတစ်လုံးလာတယ်နော်ကဲလို့ work character တစ်လုံးမဟုတ်ဘဲနဲ့နှလုံးလုံးချင်းရော any work character ဖြစ်တဲ့တော့ကျွန်တော်က true ဖြစ်နေမှာတော့ false ဖြစ်သွားတယ်။အားကြောင့်လည်းတစ်လုံးဝင်လာလို့ကျွန်တော်ပြောထားတော့နှလုံးလာသေးချင်းဒီမှာ live work character မှာကျွန်တော်က2လို့ modify လုပ်လိုက်ပေါ့ work character 2ဆိုရင် refresh လုပ်လိုက် 4 နေတော့မှကျွန်တော်နှလုံးပြအောင်နှလုံးဖြစ်အောင်လာလုပ်လိုက်ဒါဆိုရင်ကျွန်တော် refresh လုပ်ရင် true ဖြစ်သွားတယ်မနား work character any work character နှလုံး and နှလုံးထပ်ပို့ပြီးတော့လည်းကျွန်တော်ရတာမပိုင်လည်းရတယ်လို့ကျွန်တော်ပြောလိုက်ရအောင်မပိုင်လဲရတယ်ဆိုရင်ဒီမှာ1 in a prop match မှာပြန်နာတာဝါရတယ်ဘာကြောင့်လဲကျွန်တော်က a strike ကိုဒီချားထဲမှာလာထည့်လိုက်လို့အဲဒါဆိုကျွန်တော် modify တခြား modify အမျိုးစားရလို့ပြီးလေနော်အဲ့တော့ဒီမှာကျွန်တော်က a strike လေးလာထည့်လိုက်မယ်တွင်းထဲမှာအဲ့တော့ refresh လုပ်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်က false တယ်ဘာကြောင့်လဲမပါလဲရတယ် work character နှလုံးမပါလဲရတယ်ဒီနည်းနဲ့မစစ်တော့မိတ်ဆွေအအောင်နောက်အောင်မှာကျွန်တော်လည်းအဲ1နဲ့ပဲပြန်စစ်မယ်ပြီးတော့နှလုံးပါရမယ်လို့စစ်မယ်ဒါဆိုနှလုံးပါရင်အလုပ်ဖြစ်တယ်နော်အခုတစ်လုံးနဲ့ပါရင်ကြတော့တစ်လုံးနဲ့ပါရင်ကျွန်တော်ကပြဿနာတက်လိမ့်မယ်ဘာကြောင့်လဲဆိုတော့ဒီမှာ refresh လုပ်ရင် false ကျွန်တော် any work character နှလုံးပါရမယ်လို့စစ်တာနော်နှလုံးနဲ့သုံးလုံးကြားပါရမယ်လို့ကျွန်တော်စစ်မယ်ဒါဆိုရင်နှလုံးနဲ့သုံးလုံးကြားကျွန်တော်တို့ထည့်လိုက်မယ်ဒါဆိုရင် true ပြန်ဖြစ်နေလိမ့်မယ်နော် okay အဒီကစစ်တာနည်းနည်းဒီထားရတယ်နော်တော်တော်လေးကိုဒီထားတယ်ပေါ့နည်းနည်းမဟုတ်ဘူးနော်အဲ့တော့ကျွန်တော်တို့ကဒီတင်ကန်းစာကိုဒီမှာရက်မယ်တင်ကန်းစာနည်းနည်းပဲတင်လိုက်တာဒါမှမဟုတ်အင်းနည်းနည်းကလည်းအရေးကြီးတယ်နော်အမ်ပြီးတော့ကျွန်တော်တို့တင်တန်းမှာလာပြီးတော့လေ့လာလို့ရတယ် control 0ဒါ online တင်တယ်ကျွန်တော်ပြင်ပမှာလည်းတင်တန်းဖွင့်ထားတယ်ဒါပေမဲ့ပြင်ပတင်တန်းတဖြည်းဖြည်းနဲ့ကျွန်တော် project တွေလုပ်ရင်းလုပ်ရတယ် software company ဘက်ကိုတီးတန့်ကူးနေတာအောင်မြင်နေပြီဆိုတော့ဆက်ဖွင့်မှုတော့နည်းနည်းတော့တခြားတော့စဉ်းစားရတာ okay နော်ဆက်ဖွင့်ပြင်ပမှာကျွန်တော်ဟိုချားဆရာတွေလည်းအများကြီးရှိတယ်ကျွန်တော်ဆီမှာနော်ဆရာ cracky ဆရာကျွန်တော်ဆီမှာအတော်ဆုံးဆရာတွေရှိတယ်နော်ဆရာ cracky ဆရာပြီးတော့ချားဆရာတွေလည်းအများကြီးရှိပါတော့ဆရာတန်းစော်တို့ဆရာအောင်ပြည်ပိုင်တို့ဆရာမလည်းရှိတယ်ကွာဒါတော့ကျွန်တော် admin panel လေးကျွန်တော်လုတ်ထားတာတူတူဟုံးဆိုတာနေ့စဉ်လုပ်ရမယ့်လုပ်ငန်းတွေအလိုင်းဝါဒီမှာ
ကျွန်တော်တို့များအဲ့ဒါဝက်ဆိုက်တွေမပြီးသေးဘူးနေ့စဉ်လုပ်ရလို့လုပ်ငန်းတွေအများကြီးပဲဒါကတော့ကျွန်တော်တို့အခုတင်နေတဲ့ tutorial တွေက on tutorial အဲ့ဒါ tutorial of permission or subject အဲ့ကျွန်တော်တင်တဲ့ subject တွေအားလုံး booster for php basic blah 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 နော် lesson တွေအားလုံးလည်းမိတ်ဆွေကြည့်လို့ရတာ booster for the booster for တင်ခန်းတွေအားလုံးတွေ့ရလိမ့်မယ်ဒီမှာ download နဲ့ download လို့ရအောင်ကျွန်တော်လုပ်ပေးထားတယ်ဒါပေမဲ့ whole ဆိုကျွန်တော် download ရအောင်ပါလေအသင်းဝင်ထားမှ download ရမှာနော် okay ကျေးဇူးများဒီမှာ one for class sorry ကို .com